girls with their nails done now. Okay, ကျွန်တော်တို့အခုဒီဂျူရီယံမှာတက်ဆက်ပေးမယ့်အကြောင်းကတော့ Ethernet LAN switching concept ပေါ့နော်။အရှိဂျူရီယံမှာတော့ TCP IP နဲ့ပတ်သက်တဲ့ model တွေအကြောင်းကိုသူရဲ့ header တွေအလုံးလုံးပုံနေ detail function တွေပေါ့နော်ရှင်းပြပြီးသွားပြီဖြစ်ပါတယ်။အခုဒီဂျူရီယံမှာကျတော့ဘာလို့ထပ်ပြီးရှင်းပြမယ်ဆိုရင် Ethernet LAN switching concept ပေါ့နော်။အဓိကအဖြစ် layer 2မှာအလုပ်လုပ်တဲ့ Ethernet အကြောင်းကိုပေါ့နော်။အဓိကရှင်းပြအောင်မှာဖြစ်ပါတယ်။ဒါဆိုရင်အရင်ဆုံးEthernet LAN switching concept အကြောင်းကိုမပြောခင်မှာဘာလို့အရင်နားလည်ထားဖို့လိုလဲဆိုရင်ပထမဆုံးအနေနဲ့ collection domain နဲ့ broadcast domain ဆိုတဲ့အကြောင်းအရင်နားလည်ထားဖို့လိုရပါတော့။ဒါဆိုရင် collection domain ဟာဘာကြောင့်အတော့ဘာကြောင့်ဖြစ်တာလဲပေါ့နော်။ဘာကြောင့်ဖြစ်တာလဲပြီးမှရင်သူတွေကဘယ်လိုမျိုး effect ရှိတဲ့ network ထဲမှာ broadcast domain နေရာလည်းပဲဘယ်လိုဖြစ်တာလဲ။ဘာကြောင့် network ထဲမှာ effect ဖြစ်လဲပေါ့နော်။အဲ့လိုမျိုးတွေကိုဒီဂျူရီယံမှာလေ့လာမှာဖြစ်ပါတယ်။ဒါဆိုရင်ပထမဆုံးအနေနဲ့စပြီးတော့ collection domain အကြောင်းစပြီးတော့လေ့လာမယ်ပေါ့နော်။ Okay ပထမဆုံးအနေနဲ့ကျွန်တော်ကဒီဥစ္စာမှာပေါ့နော် collection domain ကိုဘာကြောင့်ဖြစ်စေရလဲဆိုရင်အဓိကအဖြစ်အရင်တော့ဆိုရင်ဘာတွေသုံးလဲဆိုလို့ရှင် hash device တွေသုံးတယ်ပေါ့။အရင်တော့အဖြစ် hash device တွေသုံးတဲ့အခါမှာဘာဖြစ်လဲဆိုလို့ရှင် device တွေကိုအများကြီးထိတဲ့အခါမှာ collection domain ဖြစ်တယ်။ Okay ဒါဆိုရင် network ထဲမှာဖြစ်နေရဲ့ collection domain က device ဆိုင်မှာရှိနေတဲ့ router တွေ router တွေမှာလည်း collection domain ရှိတယ် switch တွေမှာလည်း collection domain ရှိတယ်ပြီးပါရင်အရင်တော့သုံးခဲ့တဲ့ hub တွေမှာလည်းပေါ့နော် collection domain ရှိတယ်ဒါပေမဲ့အဲ့ဒီတယ်မှာမှာဘယ်မှာပို့ပြီး collection domain site ကကြီးလဲဆိုရင် hub တွေကိုအသုံးပြုတဲ့အခါမှာ collection domain site ကကြီးရယ် collection တွေအဓိကအဖြစ်မြန်မာလိုပြောမယ်ဆိုရင်သူကဒီထိကိုက်မှုဖြစ်တာပေါ့နော်ဥပမာ data ပို့တဲ့အခါမှာ data collection ဖြစ်တယ်ဆိုရင် data တစ်ခုနဲ့တစ်ခုနဲ့ဘလိုဖြစ်လာဆိုတော့ဒီဘက်ကလည်း data ပို့နေရဒီဘက်တခြားတဲ့ဘက်လည်း data ပို့နေရပါတော့အဲ့ဒီလိုအချင်းမျိုးမှာနှစ်ယောက်က data ပြန်ယူပို့မိရခါမှာအဲ့ဒီ data နှစ်ခုကဒီ electric ပုံမှာပေါ့နော်ဒီလျှက်စီးပုံမှာသွားပြီးရထိမိရခါမျိုးမှာ data ဒီ collection ဖြစ်တယ်အဲ့လိုဆိုလို့ရှိရင် error တွေပဲတက်နိုင်တယ်ပေါ့နော် frame တွေပဲပြက်သွားတာမျိုးဘာမျိုးပေါ့နော်စသဖြင့်အဲ့လိုမျိုးဖြစ်နိုင်တယ်ဒါကြောင့်မို့အဲ့ကြောင့်မို့ဘာလို့ခေါ်လဲဆိုရင် collection ဒီ data collection ဒီအဲ့လိုမျိုးအခါမှာဖြစ်တယ်အဲ့လိုမျိုးခါမှာဖြစ်တာပါเนาะဒါဆိုရင် collection domain ဒီဘာဖြစ်နေလဲဆိုတော့ဟိုပြောရတယ်ဆိုရင်မြန်မာတော့ဒီပဲပြန်မယ်ဆိုလို့ရှိရင်သူဒီ data ပေါ့เนาะအဲ့လို data တစ်ခုကိုပို့တဲ့အခါမှာတခြားဘယ် data တွေနဲ့ထိခိုက်မှုရှိနိုင်နေဆိုရဲအဝင်းဝိုင်းကိုဘာလဲဆိုရင်သတ်မှတ်ပေးရဖြစ်တယ်ဒါဆိုအရင်တော့ဆိုရင် hub တွေကိုသုံးတဲ့အခါမှာဘာလဲဆိုရင် collection domain site ကပို့ပြီးတော့ကြီးရဒါဆိုရင်အခုခေတ် router တွေ switch တွေသုံးတဲ့အခါမှာလည်း collection domain site ကရှိရဒါပေမဲ့အရင်တော့ hub တွေကိုသုံးခဲ့တဲ့အတွက်ကြောင့်မို့ collection domain ပေါ့เนาะအဓိကအဖြစ် data collection ဖြစ်နိုင်ခြေသည် chance ပိုများတယ်အဲ့ဆိုရင်ကိုယ့်ရဲ့ network ထဲမှာပေါ့နော် hub တစ်လုံးပဲသုံးတော့ hub တွေအများကြီးပဲသုံးတော့သူ့ကိုဘာလို့ခေါ်လဲဆိုလို့ရှိရင် one collection domain လို့ပဲခေါ်တယ်။အဝေးဆိုရမှဆိုကိုယ့်ရဲ့ network ထဲမှာပေါ့နော်ဒီမှာ hub တစ်လုံးသုံးတာတယ်။ဒီမှာ hub တစ်လုံးသုံးတာပေါ့နော်။ဒါကြောင့်မို့အဲ့ဒီလိုမျိုး hub နှလုံးကိုကိုယ်ကဒီလိုထိထားရဲဆိုရင်အဲ့ဒီ hub နှလုံးရှိရတော့ကြောင့်မို့လို့ collection domain နှစ်ခုရှိရလို့သတ်မှတ်လို့မရဘူး။သူတို့ကဒီဘာလဲဆိုရင်သူတို့ဒီ hub နှစ်ခုပဲချက်ချင်းဒါမှမဟုတ် hub သုံးခုပေါ့နော်။စသဖြင့် hub သုံးခုပဲချက်ချင်းဟဲ့လေးခုပဲချက်ချက်စသဖြင့်ဘလို့ပဲချက်ချက်ကိုယ့်ရဲ့ network ထဲမှာ hub တွေရှိလို့ရှိရင်အဲ့ hub တွေအားလုံးကိုစုပေါင်းပြီးတော့ဗားလဲဆိုရင်တို့ကဒီ one collection domain ထဲမှာပဲရှိ။ဘာကြောင့် one collection domain ထဲမှာလည်းရှိရဆိုရင်တို့ကဒီ electrical signal bus ပေါ့နော်ပြောရမယ်ဆိုရင် signal electrical bus ပေါ့ဒီလိုလမ်းကြောင်းတစ်ခုတည်းကနေပဲအသုံးပြုခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့တို့ကဒီ collection domain တစ်ခုထဲမှာရှိ။ Okay ဒါကိုဘလို့မြင်လို့ရလဲဆိုရင်အရင်တော့ hub တွေပေါ့နော်ဒါပေမဲ့အရင်က hub တွေရှိရဲ့ဒီ PC ကနေပြီးတော့ဒီ hub ကို data ပို့မယ်ဆိုရင်အဲ့ဒီ hub မှာဘာလဲဆိုရင် MAC address table ပဲမရှိဘူး MAC address table ပဲမရှိတော့ hub ကသူ့စီကိုဝင်လာတဲ့ frame ကိုဘာလဲဆိုရင်သူတို့တွေအလုံးစီကိုပို့။ Okay သူကအဲ့လိုမျိုးပို့လာအဲ့ဒီအချိန်မှာဒီဘက်က hub ကလည်းပဲပေါ့နော်သူဒီဘက်မှာ frame ပို့နေတယ်အဲ့ဒီလိုပို့တဲ့အချိန်မှာသူကလည်းပဲဘာလဲဆိုရင်သူ့ပေါ်ကလွင်ဂျန်တဲ့ပေါ်တွေအလုံးသူဒီ data ပြန်ပို့တယ်ဒီဘက်ကိုလည်းပြန်ပို့တယ်အဲ့ဒီအချိန်မှာဒီ electrical bus ပေါ်ကလာတဲ့ data နဲ့ဒီ electrical bus ပေါ်ကလာတဲ့ data နဲ့ဒီပါလဲဆိုရင် collection ဆပြီးရောဖြစ်ပြီဘာလို့လဲဆိုရင်တို့ဒီ logically ရတို့ဒီ electrical signal bus တစ်ခုထဲမှာတုံးထားရလို့ hub ဆိုတဲ့ device ဒီ logically ရတို့ဒီ electrical signal bus တစ်ခုထဲမှာတုံးထားရလို့ပြောတဲ့အတွက်ကြောင့်မလို့တို့ဒီပါလဲဆိုရင် data collection ဖြစ်နိုင်မှု chance များတယ် okay ဒါဆိုလို့ရှိရင်ဒီမှာပေါ့နော် collection domain ဖြစ်နိုင်ကြရ network ထဲမှာပေါ်တော့ဘလို့ဖြစ်နိုင်လဲဆိုရင်တကယ်လို့ဒီ electrical signal bus ပေါ်မှာ network ကနှစ်ခုသုံးထားနေဆိုလို့ရှိရင်သူတို့ဒီ data collection ဖြစ်နိုင်မှု chance ကြီးဘာဖြစ်ွားလဲဆိုရင်အရန်များွားတယ်ပေါ့နော်
So yeah, so Tibaga Navy or DPC Navy or DPC U data pony HMA, DPC Navy or DPC U data pojin. Okay, Diana people read. Okay, so yeah, so DPC Alebe, two Lebe Palace with data pojin. Okay, HMA Debe DPC Alepore. Also, you don't know the diploma of you, 22 Pianpore, Dia when I did out. ဒီတာကော်လက်ရှင်ပေါ့အချင်းချင်းဘာဖြစ်သွားလဲဆိုလို့ရှိရင်ဒီတာတွေကဖရိနီယာဘိုက်တွေလွဲပြီးရောဖရိနီယာအဲ့တော့တက်နိုင်တယ်ပေါ့ဒါကြောင့်မလို့ဘာဖြစ်လာလဲဆိုလို့ရှိရင်ဒီဟက်ဒီဗိုက်စ်တွေမှာပါလဲဆိုရင်ဒေတာကော်လက်ရှင်ဖြစ်ဖို့ချန့်စီပို့ပြီးတော့များတယ်အဲ့ဒီလိုဒါဆိုရင်အဲ့ဒီလိုဒေတာကော်လက်ရှင်ဖြစ်တာမှာပေါ့နော်နောက်ကျရင်ဒေတာကော်လက်ရှင်စိုက်တွေပဲပြန်ခွဲလ
我啥都没地方说，那我该写苦东西。他说，都是高雷县偏不强势，阿米阿姨偏难以起歪。我来说，高雷县都没得苦的嘛嘛，那我该哪苦心呢？高雷县偏难嘛也是嘛呗。地方的高雷县都没得苦的嘛，那我该写该写为什么了？都是地方来说，高雷县都没偏不强势，不让嘛也米阿歪。他说。高雷县都没么呢？但是高雷县都没也晒过，送票不是六七六千？第那我第都没那么么呢？那我该不那个？俺伢都把来说啊，目的不要嘛，先送票了呀。第他妈的，那我该伢伢把来高没高雷县都没晒的寄来的。第他妈 have 一段 device， 伢拉来的高雷县都没晒的寄来的。我给他说，第妈说高雷县都没晒寄来的，这叫我怕。这是反正就是在说，第他来的。Collection people doing chess boom yalam, eh? A ratable the chess boom yalam. Okay, the master better, eh? If more collection domains I want not domains I pojila, eh? Data collection people chancy, pobio, yalam. Kazoe, you know what? I know more have to visit don't come you are. Data collection mapiam, so be over, don't an local than she yet to a virus, eh? CSMAC local. Okay, a an algorithm roll is going to the know what?เทมาวะเนาะตัวไปโลโลเลยสรุปชิ้นดีดีดาดีพีซีนี่เป็นดีดาคู่ปูนเลยบ่ไอ้หนูปูเลยคำว่า CSM C D R ที่มาลาบิโอโลโลเดไอ้อันนั้นก็ได้ไปโลโลเลยส่วนดีนวัตเทมาตัดชาร์ตไฟสีวะเนาะดีแล้วที่ก็เซ็งในเบสบอลนี่วิโอดีดาปูนี่เอลูรีไปสีดาวะตัวชักเลือดจีเลยแต่ก็เราอันนั้นแล้วที่ก็เซ็งในเบสบอลมาดีดาปูเอลูมีชีวสรุปชิ้น CSM C D R นี่วิโอดีโป้แม่ดีด้าสิโยตัวกันเลยโอเคดีแล้วที่สิงห์นายแบบบอลนี่พี่พี่อ๋อแต่แกลูกไอ้สิงห์นายแบบกูจะชาร์ดีว่าตรงนี้กูสบายตัวดีพีซีนี่วิวตัวดีด้าไอ้ยังโป้นี่ว่าเดี๋ยวจะมาดีสิงห์นายแบบผมมาดีด้าเรียตัวนี่ตัวนี่ไอ้ลูกเช่นมีมาซีเอสเอ็มซีดีอาร์ที่สักกูดีด้ามาโป้กันไหมเนี่ยไอ้ดีด้าว่าลูกจะขนาดไอ้เดียร์ลูกท่านขนาดจะใครหน้าเนี่ยวะเนาะตัวนี่วิวมีนักเช็คลูกนี่แต่แกลูกดีแล้วที่ก็สิงห์นายแบบดีอาวาวิสโดยเฉยยี่ดีไอเดียพี่นี่เด้ดีเฟรนกูดีโป้ดีมีโยมาดีสิงห์นายแบบปูบีสาธิตพี่ด่าส่วนซีเอสเอ็มซีดีดีตัวตัวที่พารุบีอะไรส่วนเลียดูมาดีด่าคอลเลชันพิบูอัดวะมาพี่ยังรู้บ่เนาะตัวกากวยบีเออันรักวันนั้นคู่พี่เด้ยีนงวันเราดีดูอันรักวันนั้นเนี่ยต้องดูอยู่มาดีด่าคอลเลชันมาพี่ยังรู้กากวยบีทานเลยบ่เนาะอาสุรุษย์ส่วนดีด่าคอลเลชันเนี่ยปัตตาบีพี่ยังไม่ส่วนดีด่าคอลเลชันดีฮัตจะไฟเสียบ่ใช่ได้ขามีบ่บ่เนาะดีด่าคอลเลชันใส่ดีปูบีอยู่จีไหนเนี่ยพี่ว่าเองดีดีนะคอลเลชันเนี่ยมันนวัตกรรมนักวิจัยเนาะมาพาร์ทส่วนเองคอลเลชันพี่นั่นเนี่ยทีบอกว่าอัตราส่วนเองคอลเลชันสิคูนวัตกรรมสิคูตัวชี้จะเอามาลูกบ้านพี่นั่นเนี่ยส่วนเองคอลเลชันชั้นสี่ปูมีอะไรยังว่าเราซีเอสเอ็มซีดีส่วนเรื่องอันละครตอนตรงเนี่ยไอ้อันละครตอนที่พาร์ทเราไปอะไรส่วนเองเลียดูมาดีนะคอลเลชันมาพี่อ่ะรู้ prevent เราไปอ่ะตัว prevent เราไปอ่ะที่เราเลยส่วนเองถ้าเกิดเราตัวที่ electric สิ่งในบ้านวันนี้วันนี้ตัวนี้ทำตัวนี้เราตัวชักเราได้แต่เกิดตัวนี้ลุยชิ่งปูเมลิโอตัวที่ตาขนาดไอเดียลุยอะไรแต่เกิดไอ้ electric สิ่งในบ้านมาที่ตาตัวนี้ยามชิวสุยเนาะตัวนี้วิวที่ตาอุปยามวิวปูขันเนาะอาศัย collection ทุ่มเองเนี่ยปัตตาวิวชิมากี่รายพี่เด็กวะเนาะอาศัยนั่นคือว่าอะไรสุดลุยชิ่ง collection ทุ่มเองใส่กับจีเอร์ด้วยจังบุลุมก้าว collection ทุ่มเองใส่จีเลยที่ตา chess collection พี่นั่นเลยมีอะไรพี่เด็กด้วยจังบุลุมน้าวเราจะรู้ยี่ยงมันเนาะที่ collection ทุ่มเองใส่กูตีว่างรู้เรื่องเลยสัวสับเยื่อชิมาเป็นแม่ด้าส่วนไอ้รู้ collection ทุ่มเองใส่ตีว่างรู้เรื่องแม่ไม่ชิมาดีเกินเอาทุกคู่อ่ะ
ပါဆက်ပြီးသွားရမလဲဆိုလို့ရှိရင်ဒီ ဒီမှာလဲ switch ပေါ့เนาะစသဖြင့်အဲ့လိုမျိုးတတ်ထားရေပေါ့โอเคဒီဘက်မှာ router โอเคဒီကနေပြီးတော့ Broker domain site go shin pya bu twet so yin ba wo na le tha bu lo le so yin switch tuk ye a lou lou boun ne chanar lu bridge a lou lou boun na le tha bu lo le yin no switch de mo paw kin no wa lo ba wo thong ka le so lo shin bridge go thong nai bo no switch de mo paw kin no wa lo bridge go thong nai bridge ne switch ne tu ye a lou de function di a tu tu be bo no function di tbo tia chin a tu tu be da mai ba yi kwa wa le so a ma ta che pyan chi chi me bo no da so yin broker domain di ba chang kho le ba chang ပါကြောင့်တတ်မှတ်ရတယ်ပေါ့နော်ပြီးတော့လို့ရှိရင် bridge ကကြတော့ bridge တစ်ပိုက်စီပေါ့เนาะနောက်ပိုင်းကျတော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ဒီ hub တွေကိုပေါ့เนาะဒီ network ထဲမှာတိတ်ပြီးတော့မသုံးတော့ဘဲねဒီ hub တွေဒီပေါ့လဲဆိုရင်သူဒီ layer 1အရပဲလောက်လောက်ပြီးနိုင်တယ်သူ့မှာ mattress delivery မပါဘူးသူဒီ electrical signal bus ပေါ်ရပဲသွားတာဖြစ်တယ်ပြီးတော့သူ့မှာ data collision site ကလည်းအရန်ကြီးရယ်ပေါ့เนาะ data collision site သူ့ hub တွေ device မင်းမှာသုံးလေလေ data collision site ကကြီးလေလေ ပြီးတော့ဒီ hub တဲမှာပေါ့เนาะဟို network ကနှစ်ခုလည်းရှိနေအောင်မှာ collision ဖြစ်နိုင်ပါတယ်ဆိုတာတော့မှာတကယ်လို့ network ကတည်းအများကြီးဒီ hub တဲမှာလာချိန်ပြီးသုံးမယ်ဆိုရင်ဥပမာဆိုကြပါစို့ hub မှာ pc ငါလုံးလာချိန်ပြီးသုံးမယ်ဆိုရင်ဒါဒီ data collision ဖြစ်နိုင်တဲ့ chance ကြီးပိုပြီးတော့များပါတယ်ဒါကြောင့်မလို့ နောက်ပိုင်းမှာ hub တွေအစားပါအောင်သုံးလာလဲဆိုရင်အဲ့ data collision ပမာဏကို short ချဖို့အတွက် bridge တွေ switch တွေကိုသုံးလာတယ် okay ဒါဆိုလို့ရှိလို့ရှိရင်ဒီ bridge ပေါ့နော် ဒီ bridge အကြောင်းလေးလာမယ် bridge အကြောင်းလေးလာတဲ့ခါမှာ bridge ကဘာလုပ်ဖို့အတွက်သုံးရလဲဆိုလို့ရှိရင် data collision domain site ကိုလေ့လာဖို့အတွက်သုံးတာဒါဆိုရင် bridge နဲ့ switch နဲ့ကိုလေ့လာရဲဆိုရင်အကြောင်းအရာနှစ်ခုလောက်တစ်ခါလေ့လာမယ် ဟောနော် bridge နဲ့ switch ကိုလေ့လာတဲ့ခါမှာသူတို့ဒီ data collision site ကိုပေါ့နော် reduce လုပ်ဖို့အတွက်လည်းသုံးတယ်နောက်ထပ် b ရဲ့ခါမှာဘာလဲဆိုလို့ရှိရင် broker's domain site ဘယ်လောက် effect ဖြစ်လဲဆိုတာကိုလည်းပဲလေ့လာဖို့အတွက်ဒီမှာဒီ ဒီ bridge မှာပေါ့နော်သူဒီဘာပါလဲဆိုလို့ရှိလို့ရှိရင် mattress တွေပဲပါတယ်โอเคဒီ hard device တွေတုံးကတော့သူက layer 1မှာအလုပ်တဲ့ device ဖြစ်တဲ့အတွက်ကြောင့်မလို့သူဒီပါလဲဆိုရင် ဖရိတ်နေကိုဖော်ဝတ်လုပ်မယ်ဘယ်လိုအပ်တဲ့ဖရိတ်နေကိုကြာရင်ဖစ်တာလုပ်မယ်โอเคဒါဆိုလို့ရှိရင်ဟိုဖော်ဝတ်ဒီဘာပြောလဲဆိုရင်တကယ်လို့ဒီကနေဒီမှာ ဒီ bridge ကနေပြီးတော့ဒီဘက်ဖရိတ်ကိုပို့ပေးလိုက်တယ်အဲ့ဒါဘာလဲဘာ function လို့ခေါ်လဲဆိုရင် forward function လို့ခေါ်တယ်โอเคဒီ PC ကနေပြီးတော့ frame ဝင်လာတယ်ဒီ switch ကြီးရောက်တယ်ဒီ bridge ကြီးရောက်တယ်ပေါ့နော်ဒီ bridge ကနေပြီးတော့အဲ့ဒီ frame ကို disconnect လုပ်ချလိုက်တယ်ဒါဒီဘာလဲဆိုရင် အဲ့ဒီဖရိတ်ကိုဖော်ဝတ်လုပ်တာဖစ်တာလုပ်တဲ့ဆိုတာဒီဘယ်ပုံမှာမူတည်ပြီးတော့ဆုံးဖြတ်လဲဆိုရင် MAC address တွေဘယ်ထဲမှာရှိရဲ့ MAC address ကို destination MAC address ကိုပေါ့နော်ဘာ MAC address ကိုကြည့်လဲဆိုရင် destination MAC address ကိုကြည့်ပြီးတော့မှဆုံးဖြတ်ကြတာဖြစ်တယ်
Okay, that's solution. Switch it. A little bone, or pressure a little bone to wear one. Throwing a goody, a change of video message, but as a collection to make cycle, reducible rather than a device if you day. You are through my address, TV barre, through a diga fashion, the forward load day, fit a load day, through the forward load in la, fit a load in as well, Babu Mamudi, or Sina Sompere, so in destination, madras, Pomamudi, or Sina Sompere, madras, or Rajamu, the Pama, Pamala. The device is the Belliama Alolo resolution, eh? Lea Duma, Alolo. Or as in Italian, Madras Pare. Okay, the Jamro through a Lea Duma, Alolo. As I know, Dima Swiss, eh? Pono, the bridge near to Dubelu Bureta, Madruna Kujama, Quera Lisia, but not, you know, a bridge tree, don't you get it? For a Swiss tree, will not take your tram picking on a bridge tree, yet don't you get it? But now, when you're saying the bridge test took up will be a corner at the Jamro Swiss tree, because I'll be a cooking my bridge car, and eh, shall I, you know? Okay, switch every question that device is import density. We are post P performer one of Pyogena TV report density must switch up on a post P one of what you know the gigabit to Baru one of tank it to Baru A limo speed also device in the switch team of a yare. We are performer and a switch up on it. As a switch name bridge in a diga fashion a coolie through the forward can fit a loop your gate. A little forward fit a loop would where the bridge got part on a so in so way pitch go down. So we be Pyogena. The warrior the bar is so the bridge the low bridge low to the forward load in la fit a load in la one I know load in as well to a pane moody be your destination address go moody be your software that through the forward load fit a below pane no rise through the software base but in a day where the metal solution do you do a light matter solution do you do a light I know software base net through a load address of kit address on the pane so in the matter will be your needy forward information what I was over to Switch ma tank lo yale chin ma bridge ma di tam ma lo ne bo no mne long ban ni ya le bawle soe thru di software base ne alo lo la phit de da bi mae switch chin ma ja lo alo mho do thru di forwarding function bo no forward net fitter wo lo phu de thru ma ba le soe hardware base di ba la a ra wo ba lo kho le soe se lo kho le asinc bo no s key bo no thru di ba le soe lo shin forward lo phu de thong de da bi mae thru di ba le soe software base mho do hardware base Pojina the body yaga blue mupia wale so in my switch long she eh my PC to long one on a switch got to see you to a forward load of resolution to a body so in as key so the hardware base one in Loaded one, as we do a poma dima poshi, eh? A poma as key so general bar is a hardware base bono, and my hardware chisel a pialishi. Okay, my mirror, I know how much is a pialidu, dima po tatare, dibaga, PCZ utuare. Okay, and you know the bridge dima, the forwarding bono, forward and fit a low wood rug with tita totare, how much is a lily mabau, have we met the switch dima jar or forward and fit out low wood rug a drug bono. Tidak terutama, cecah lidi pak. Tapi di susu lama soalnya itu alur dia kuat walau belum kuat soalnya. Ma mahras TV mana aru, ma fan web train aru baru sahaja bi ayu alur dia CPU ne memoria belu de. Tapi forward ni mana frame you pula ni, frame you fit alur cahaya ni jalan belu de soalnya di cecah biali. Asyik soalnya cecah biali alur de. Macam tu di alur gua kuat alur walau macam tu balas soalnya frame pula kamera bapio asal yang mian walau. Macam tu di susu ni di Tank itu baru kita di SK itu ada baru soalnya software mau puno, di mana dia hardware ni bar, ini cecah biali, ini bapa mama, terus di ini cecah ni net data frame pun pemian lo dapat puno, tapi mana di bridge macam ada, ini tu cecah ni mau bau, tu di baru soalnya, view interface tu puno, bar eh, terus di baru soalnya, mana address TV mana aru baru secara aru le CPU net RAM belo, terkira frame pun ada baru jauh le CPU net RAM belo, so tapi elok mood. Alur itu mukai rai itu jamur bridge di baris ini spin ni. Dah ujung naro ni yang belum biar ujian lesu ini grafik kali ni tu ya, bukan? Di aski suadi. Laptop masuk lagi ini grafik kau ni, wah grafik pare laptop di wah specification mana laptop di kampu kangon sorry. Baris ini air lumu grafik resolution topu atau gua beti dah di baris ini grafik kagak lalu dah air itu tu beti dah terbira lah. Tapi me grafik apa pare usah grafik resolution ni deh. Specification ni dah sedih di kengkau konsol rumah ya, terus di, lalu rajin, wah kengkau rajin main dolar, kengkau konsol rumah ya, dia pesen ibu ayah ni, bukan kengkau
အလုပ်လုပ်လို့ရဒီပါလဲဆိုရင် graphic tag specification များများပါတယ်စကံပဲအလုပ်လုပ်လို့ရတယ်ဒီကြမ်းပဲဒီ switch မှာလည်းပဲဒီ switch နဲ့ bridge ဆိုရင် bridge မှာဒီ software base ပေါ့နော်ဖြစ်တယ်ဒါပေမဲ့ switch မှာကျတော့ ASCII ဆိုတဲ့ဒီမှာ hardware function လေးပါတယ်ပေါ့နော် hardware ပါတယ်အဲ့ဒီချစ်ဆက်အပြားလေးကနေပြီးတော့ format and filter လုပ်ဖို့အတွက်ပဲ तू အတိတန်တုံးနဲ့ frame ကိုမြန်မြန်ပို့လို့ရအောင်မြန်မြန် filter လုပ်လို့ရအောင်တုံးတဲ့အတွက်ကြောင့်မလို့ switch ဒီ pressure ပို့ပြီးတော့ port density တွေ port speed တွေ port performance တွေ ပုံမြန်နေရတာဖြစ်တယ်။ဒါကြောင့်မလို့ဒီ tutorial မှာဆိုလို့ရှိရင်ဘာကိုပြောပြသွားလဲဆိုလို့ရှိရင် collection domain site ကိုပြောပြသွားရတယ်။ဘာကြောင့် collection domain ဖြစ်နိုင်လဲဆိုရယ် collection domain ဘာကြောင့်ဖြစ်ရလဲပေါ့နော်။ဒီ health device တွေသုံးတဲ့အခါမှာပြီးွားရင် broker's domain အကြောင်းကိုရှင်းပြတယ်။ broker's domain ဒီ broker's frame တစ်ခုပို့လို့တဲ့အခါမှာဘယ်လောက်ပမာဏအထိရောက်နိုင်လဲပေါ့နော်။အဲ့ဒါကိုတော့ကျွန်တော်နောက် tutorial ရောက်လို့ရှိလို့ရှိရင် switch တစ်လုံးရဲ့အလုပ်လုပ်ပုံနဲ့ရှင်းပြသွားမယ်။အဲ့ဒီ switch တစ်လုံးဒီ broker's frame တစ်ခုကိုပို့လိုက်တဲ့အခါမှာသူဒီ ဘယ်လိုမျိုးပေါ့နော်ပို့လိုက်လဲဘယ်ဒီဗိုက်စ်တွေဒီအတိုင်းအထားတွေရောက်နိုင်လဲအဲ့ဒီရောက်နိုင်တဲ့အဝန်အဝါကိုကြည့်ပြီးတော့မှဘာကိုဆုံးဖြတ်ရလဲဆိုရင် broker's domain ကိုဆုံးဖြတ်ကာလဒါဒီဒီ tutorial ရပြီးရဲ့အခါမှာထပ်ပြီးတော့လာမယ်ဒီ switch နဲ့ brake ဒီ function တူတူပဲအတွက်ကြောင့်မလို့ sorry သို့သည်သဘောတဘာဝချင်းအတူတူပဲမို့လို့အလုပ်လုပ်ဖို့ချင်းအတူတူပဲဒီ switch တွေမသုံးခင်တော့ဒီ bridge တွေကိုသုံးခဲ့တာပေါ့နော်ဖြစ်တဲ့အတွက်ကြောင့်မလို့ bridge အကြောင်းလည်းနားလည်အောင်ရှင်းပြတာ ပြောရရင် ဒီ switch နဲ့ bridge ကိုဘာအတွက်အသုံးပြုသလဲဆိုရင်သူတို့ကို collection domain site ကို short ချဖို့အတွက်လည်းအသုံးပြုတယ်ဒီပေါ်မှာ switch နဲ့ bridge ကိုမသုံးရတဲ့အတွက်ကြောင့်မလို့ help တွေယူမဲ့သုံးရတဲ့အတွက်ကြောင့်မလို့ collection domain site ဒီအရန်ကြီးနေရဲ့ဒါပေမဲ့ဒီနေရာမှာ switch တွေသုံးလိုက်မယ်ဆိုရင် collection domain site ဒီအပိုင်းအပိုင်းလေးတွေဖြစ်အောင်ပိုင်းလို့ရတယ်ဒါဆိုရင် collection ဖြစ်ဖို့အတွက်နည်းဝမယ်အဲ့ဒါလည်းပဲနောက် tutorial မှာကျွန်တော်တို့ရှင်းပြပါမှာဖြစ်တယ်ပေါ့နော်။ ဒါဆိုရင်လည်း switch နဲ့ bridge နဲ့ sorry ဒီ switch နဲ့ bridge နဲ့ပေါ့နော်ကွာခြားချက်ကိုလည်းပဲသိပါရည်လို့ယူဆပါတယ် ဒီ tutorial မှာတော့ဒီလောက်ပါပဲ။နောက် tutorial မှာဆိုရင်တော့ switch တစ်လုံးက broker's frame တစ်ခုနဲ့ဘယ်လိုအလုပ်လုပ်လဲဆိုတာကိုဆက်ပြီးရှင်းပြမှာဖြစ်ပါတယ်။